အလုံးမမင်ပါပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သားအလုံးမင်လာပါ။ဒီအပိုင်းမှာအခုထိတ်တန်းနီးပြတွေတော်တော်များများကအသင်းအစ်စ်ကိုရှာဖွေနေကြတဲ့အချိန်မှာအခု Louis Enrique နဲ့ပတ်သက်လို့ပေါ်လေသတင်းတွေတက်နေတယ်။မပါတော့လို့ဆိုတော့ Tottenham Hotspur ကသူတို့၃ရောက် shortlist ထုတ်ထားတယ်ဗျ။အဲ့ဒါက Nagesman ရဲ့ Louis Enrique အပါဝင်ဒါ maybe Mauricio Pochettino တို့ဒါ Savio တို့လိုဂျူလိုနီးပြတွေပါမယ်။ဒါမဲ့ ဒါ लुइस इनिगि का အခုလောလောဆယ်မှာသူ့ရဲ့အနာဂတ်ကိုသူစဉ်းစားနေစေဖြစ်တယ်။ဒါပေမဲ့သူ့ဘောကကာလန်းထားတဲ့ကာလမှုတွေဂျာဂါတွေသူဘလို option မျိုးနဲ့နီးပြလောကတွေကိုပြောင်းဝင်မလဲဆိုတာကိုသူကပြောဆိုထားတယ်။အဓိကတော့ लुइस इनिगि का စပိန်နဲ့သူပြီးခဲ့တဲ့ယူရိုပြိုင်ပွဲမှာရှုံးထွက်ကထွက်ခဲ့ရတဲ့အတัว लुइस ဆင်တင်ကလည်းနှုတ်ထွက်သွားတယ်။အဲဒီတချိန်မှာစပိန် लुइस ီအသင်းထွက်သွားပြီးတဲ့အချိန်မှာ लुइस इनिगि ကိုဘရာဇီးလေဝီဆင်အသင်းကလည်းကာလန်းတယ်။တစ်ခါ เลวิสี่อดีตนี่ဖြစ်ကြတဲ့ပေါ်တူဂီလိုပါတော့ကန်လန်းခဲ့တယ်ဆိုတဲ့တဲ့သိပြီးတော့เลวิสင်3-4သိန်းလောက်ကသူ့ကိုနီပြစ်တဲ့အဖြစ်ကိုက်ထွယ်ဖို့ကန်လာနာကိုသူလုံးဝတုံ့ပြန်ထားခြင်းမရှိဘူးဒါပေမဲ့သူဟာသူ့စိတ်ထဲမှာပရီးမီးယားလိဂ်ကလပ်အသင်းတွေကိုတော့ဂင်ကျင်တယ်လို့သူဆိုထားတယ်ဆိုတော့ပရီးမီးယားလိဂ်မှာသူဆန်းပြီးတော့ဂင်ကျင်တယ်ပရီးမီးယားလိဂ်ရဲ့အတွေ့အကြုံကိုသိကျင်တယ်ပြီးတော့ တေကွင်စားစရာကောင်းတဲ့ဒီလိပြိုင်ပွဲဖြစ်တယ်ပြင်ဆိုင်မှုပြိုင်ဆိုင်မှုပြည့်ထန်တဲ့အတွက်ဒီလိကိုသဘောကျတယ်လို့သူဆိုထားတယ်ဒါပေမဲ့ဘယ်အသင်းကခေါ်မလဲဘယ်သူကိုလက်ခံမလဲဆိုတော့သူမရှင်းထားဘူးဒီနှစ်မှာသူ့ကိုစောင့်ကြည့်နေတယ်ထဲမှာ Chelsea အသင်းပါတယ် Tottenham Hotspur အသင်းပါတယ်ဒီနှစ်အသင်းကတော့အဓိကပေါ့လေ Tottenham Hotspur ဆိုရင်ဒါ Antonio Conte ညာမှာအစားထိုးချင်တာဖြစ်ပြီးတော့တစ်ဖက်က Chelsea ကတော့ယာဒီကုံပါဒီ တကယ်လို့များပေါ်တားနဲ့လမ်းခွဲခဲ့ရင်သူ့ကိုလက်ခံဖို့သူ့ကိုခေါ်ယူဖို့ပြင်ဆင်နေတယ်။အဓိကသူ့ကိုစိတ်ဝင်စားတဲ့ချက်ကဘာစီလိုနာနဲ့သူဖလားတောင်းလို့ရသလိုဒါချန်ပီယံလိဖလားရောအောင်မြင်မှုတွေအများကြီးရခဲ့သူဖြစ်တယ်။ဆိုတော့ဒီတ ያ မှာ लुइस အန်နူဂီကပြောထားတာဗောလေခုတနေ့ကအင်တာဗျူးတစ်ခုမှာပရီးမီးယားလိရဲ့အထွတ်အထိပ်ကျင်းထန်လာတဲ့ပြိုင်ပွဲကိုအထွတ်အထိပ်တစ်ခုအနေနဲ့သူမြှင့်ဆန်းကြည့်ချင်တယ်ဗောဗျာအဓိကတော့အဲ့မှာစိတ်ဝင်စားစရာကောင်းတဲ့ ဒါကာလမ at ှ ma, ုတ at ွ um re, at ေရ um at ှိလာခဲ့ရင်တော့သူ့အနေနဲ့တစ်ခုခုကိုစဉ်းစားသွားမယ်လို့ဆိုတဲ့ဒီနေရာမှာသူ့ရဲ့ contract ကိုကာလန့်ခံရတဲ့အခါမှာစဉ်းစားရတဲ့အပိုင်းဟာဝယ်ဈေးပိုင်းတစ်ခုတည်းကိုအဓိကကြီးမှာမဟုတ်ပဲကြီးကြယ်ခံတာတွေအတင်းတတင်းဖြစ်ရမယ်ပြီးတော့မှအောင်မြင်မှုကိုဥတီထားတဲ့အတင်းတတင်းဖြစ်ပြီးတော့ကောက်မုန်တဲ့ project တွေရှိတဲ့အတင်းတတင်းမပဲအထူးသဖြင့်ကောက်မုန်နဲ့ဒါဒီအနာဂတ် future planning ရှိတဲ့အတင်းကိုပဲသူရွေးချယ်ကျင်တယ်လို့ဆိုထားတယ် <Es> Manchester <oul> <oul> ah so, United ရ so, ဲ့အသင်းရဲ့ကန်လာမှုတွေအများကြီးကိုရရှိထားပေမဲ့အခုလောလောဆယ်မှာတော့ Premier League အသင်းကြီးကန်လာလာခဲ့ရင်သူတတ်မှတ်ထားတဲ့စံချိန်တင်စံညွှန်းတွေရွေးချယ်သွားမယ်လို့ဆိုတယ်။ဆိုတော့ Chelsea ပြည်သက်တည်အနေနဲ့ဆိုရင် Luis Enrique ဆိုရင်ဘလို့မြင်လဲ။တကြနာတော့သူက defensive နည်းပြမဟုတ်ဘူးဘာစီလိုနာမှာကန်တဲ့အချိန်မှာရော attacking ကစားတဲ့နည်းပြတယောက်ဖြစ်လို့ Spain မှာလည်း attacking ကစားတဲ့နည်းပြဖြစ်တယ် ตุ๊กไกยนอตีจาเรตุอเถิงกาโพซิชั่นเบกโกไกทาไปปวยโกซ้อมูทาเมตุผิดดิตะพักกะทอดนันฮอสปาร์กไกเลยตุโกอเถิงตันไลด์นี่เดดีเนียมาเชลซีอเถิงกาเราตุโกตดตดรีเซ็งวะซาในเจมมาเชลซีอเถิงเยแลชิลูอินอาเนงวย3ซั่วไนโมประมาณนาโปรเจกต์ดีกาตุตวะเซ็งวะซาเสียกาคาวเนดาบีเมเลดากาโยผิดไนจีชิลา ဒါကုတ်ကလပ်တင်းကလိုချင်နေဆိုရင် Chelsea နဲ့ Spartak ဘယ်သူရမလဲ Luis Enrique ကို Luis Enrique ကရတော့သူ့အနေနဲ့သူ့ကိုိုက်အတွက်မယ်ဆိုရင်ဘယ်တင်းကသူ့အတွက်ပို့ပြီးတော့ဆုဖြစ်နိုင်မှာကျွန်တော်အထင်ပြောတာပေါ့လေ Quality player တွေကောင်းတယ် ကွင်းလေဂန်ဘာတွေများတယ်သူစိတ်ကြိုက်ခြေ ਲੈ ကွန်းဆိုရင်တော့ကျွန်တော်ချယ်ဆီပို့သဘောကြာမယ်လို့ထင်တယ်။ဘာလို့ဆိုတော့ Tottenham Hotspur မှာ limited budget နဲ့သူတွားရမယ်။အိုက်တဲမှာမှာ Sporting ရဲ့ကစားမားတွေရဲ့အနေထားကသူ position သူကြိုက်တဲ့ position မဟုတ်ဘူး။ဆိုတော့ကျွန်တော်အမြင်တော့ Luis Enrique အနေနဲ့ရွေးချယ်မယ်စီနော် Chelsea အသင်းဟာသူ့တော့အကောင်းဆုံးဖြစ်နိုင်တယ်။ဒါပေမဲ့တစ်ဖက်မှာ Brazil တဲ့ကခါလို့ actuality ကိုမရခဲ့ရေ maybe Brazil နီးပြနဲ့ဖြစ်နိုင်တယ်။ဘာလို့ဆိုတော့သူ့ကိုနိုင်ငံ Luis အသင်းတွေကကာလန်းထားလေဆိုတဲ့သတင်းကိုသူပြောထားတဲ့အတွက်ကြောင့် Luis Enrique တော့နိုင်ငံလေးဆင့်အသိရှိမှာလေသူရဲ့ option ရှင်းကောင်းရှိနိုင်နေပါရီဆက်ဖြစ်မလဲတေချာတော့ Chelsea လားစပါးလား maybe Brazil လားဒါမှမဟုတ်ရှင် Premier League ကဘယ်အသင်းတွေကယူသူကိုခေါ်သွင်းနိုင်ကြရှိလေဒါအပိတ်တည်းကွန်မမဝင်ရမချပြကြပါလို့ယူနေတယ် Chelsea ဘယ်သူ့ကိုလိုချင်လေ Nagasman လား Luis Enrique လားစပါးကရော Nagasman လား Luis Enrique လားကွန်မမဝင်ရမချပြကြပါလို့ယူနေတယ်မယ်